ဒီနေ့ကျွန်တော်အနည်းငယ်နှိုင်းရှင်တင်ပြလိုပါတယ်အခုနေ့ကောက်ခံရရှိငွေရာအထက်ကကျွန်တော်တင်ပြသွားသလိုဒီနေ့မပါဘဲနဲ့16သိန်း9000ငါးတောင်ရခဲ့ပါတယ်အခုဒီနေ့ရတဲ့6သိန်း9000 9000ပေါင်းလိုက်တဲ့အခါ24သိန်း4000 9000ကျွန်တော်ရပါတယ်ဒါဒီနေ့အတွက်ကျွန်တော်တို့ကောက်ခံရရှိငွေဖြစ်ပါတယ်အရင်နှစ်ကတော့ ကတော့ဝယ်နေမှာပါကျွန်တော်ကောက်ခံရရှိငွေကြီးပဲ23,19,19,000ဖြစ်ပြီးတော့ကတော့နေ့မှာရတဲ့ငွေက16,3,900ဖြစ်ပါတယ်အဲ့တော့မနေ့ကကျွန်တော်တို့စုစုပေါင်းကောက်ခံရရှိငွေက36,3,900ဖြစ်ပြီးတော့အခုဒီနေ့ကျွန်တော်တင်ပြစီရင်ခံတဲ့ချိန်ဒီကောက်ခံရရှိငွေပေါင်းဟာ24,4,900ဖြစ်တဲ့အတွက်အရင်နေ့နဲ့နှိုင်းစာရင် ဒီနေ့ကောက်ခံရရှိငွေဟာ73,000 ဖြစ်တယ်။73,500ရောက်နေနေတာကိုကျွန်တော်တင်ပြအစီရင်ခံပါတယ်။ဒါကလည်းပဲအရင်နှစ်ကဆိုရင်ကျွန်တော်တို့နိုင်ငံသားနေပြီးတော့လာရောက်ပူဇော်ကတော့တဲ့ចောင်းသူចောင်းသားဟောင်းတွေဟာဆရာကတော့ပဲနေပါတယ်ကိုကျွန်တော်တို့လူတန်းငွေက63,900ဖြစ်ပါတယ်။အဲ့တော့မနေ့ကလူ ကတော့နေ့မှာရင်ကျွန်တော်တို့16သိန်းရပြီတော့ဒီနေ့ကျွန်တော်တို့ကတော့နေ့မှာ6သိန်း present ဒီစီရ2000အခမ်းအနားပြင်ဆင်စိတ်က6000ကျွဲဦးဆံမြိုင်နဲ့ဦးခင်ဝင်းပန်ပိုးငွေ9000ဦးခွက်ပကံနဲ့စပွဲ900က3000နောက်ဆရာဆရာရိုက်ခစီးရင်စရာရိုက်ခပန်ဖလက်တွေကျွန်တော်တို့စီစဉ်ကစုစုပေါင်း2300ဖြစ်ပါတယ်နောက်ဆံမကြီးဒေါက်ခင်မြင့်ရဲ့နာရေးကူညီငွေ3000ပီစီဒီရိုက်ကူးကငွေက3000နောက်မနက်ပိုင်းကဖုန်းတော်ကြီး3000ကိုဝတ္ထုကငွေ1000ကျွဲ နောက်ခီးဝဲဆရာဆံမ6ဦးကိုခီးစိတ်ကျွန်တော်တို့ပေးရငွေက1900နဲ့အထေတွေအတွက်ကိုကျွန်တော်တို့ကွန်တီဝင်ဒေါ်တယ်မာဂျီမှ2000ကျွန်တော်တို့ပေးရထားပါတယ်အဲ့ဒါကြောင့်မို့လို့အခုကျွန်တော်တင်ပြအစီရင်ခံတဲ့အချိန်အထိဆရာဆံမတွေကိုပူဇော်ပြီးအတုံးစိတ်တွေနှုတ်ပြီးတဲ့အချိန်မှာကျွန်တော်တို့ဘာမှာ ငွေစည်းလက်ကျန်83,035အတိကျန်ရှိတဲ့အကြောင်းကိုတင်ပြအစီရင်ခံပါတယ်အဲ့တော့မနေ့ကကျွန်တော်တို့ဗန်လက်ကျန်က63,000ကျွန်တော်တို့ကျန်ပါတယ်အဲ့ဒီနေ့မှာ83,000ကျွန်တော်တို့ကျန်တာဖြစ်တဲ့အတွက်ကျွန်တော်အယောင်းဝယ်သဘောနဲ့ပြောရင်ကျွန်တော်မရှုံးပါဘူး9,000လောက်မြတ်ပါသေးတယ်အဲ့တော့ဒီဆရာဆရာမတွေကိုလည်းပဲအရင်နှစ်က3000ကနေပြီးတော့ကျွန်တော်တို့9000တိ တို့မြင်ပြီးတော့ကျွန်တော်တို့ကတော့နိုင်တဲ့အတွက်လည်းပဲကျွန်တော်တို့အစည်းအဝေးအရာအနေနဲ့ဆက်လက်ပြီးတော့ကျွန်တော်တို့အကောင်းဘက်ကနေပြီးရှိနေပါတယ်ဆိုတော့ကြောင့်တင်ပြရင်းနဲ့ဆက်လက်ပြီးတော့ကျွန်တော်အကျွေးမွေးနဲ့တခြားပစ္စည်းလူတန်းနဲ့စင်လေးဟိုပါဆက်ပြီးတော့ကြေညာကြပါတယ်အကျွေးမွေးအတွက်ကဦးကြည်စိန်က1000ဦးကြည်အေး1000ဒေါက်ခင်မမ1000အမေရိကန်ရောက်ចောင်းသားများ3000ဦးမောင်ကြီး1000ဒေါက်သိန
tatao, umi sui tatao, uang wen ngarao, to on sing tatao ne to ken wen mu tatao, suzu bang tatein gue pibare, hera, wen nga to ken tui yu bibi da tatein chao tao ngarao sura, kau kan ya sing wi tatein gue ma, e lu me sing wen tenoru lu ramu tatao ngarao tenoru lu ani ba di da kena. Oye, rasa to mimi no a lu dama pita tua taaro tenoru minus ma pita o bene, break even chiba te marga. ပစ္စည်းပါဝင်လူတန်းသူများစီရင်ကိုကျွန်တော်ဖတ်ကြားကြည်ညာရင်တန်ခါတော်သုံးပါးနဲ့တရားနာပရိသတ်တွေကိုချက်စီတမင်းနေနဲ့ဆရာဆရာမတွေကနေလူတန်းပါတယ်။နောက်ဥဆိုးနိုင်တိုင်းရင်းစီမှာတကြီးလေးပါးစေတုတ်သုံးတာစင်နဲ့နှလုံးတီးကြည်စီသုံးတာစင်ကိုလည်းလူတန်းပါတယ်။နောက်ဦးသိန်းထိုင်ဦးမှအရှင်ဒေသနိယဤသဘောရမှာအာထုပ်ပါဆိုတဲ့တရားဓမ္မစာအုပ်သုံးဆက်သုံးကိုလည်းလူတန်းပါတယ်။နောက်မောင်မိုးမှ
Ukamang ia coffee meat to eat the tone and losing alone. Talking who are the jar to be done as a talking women who are coffee meat to eat the tone. Who didn't zoom your mouth, Ulambeta ye danga, ye damu alone as a ule. He can't have a Ludan Yang, a debating in there. Tonight I can't go now, Nigong to buy him. ซีซินยาตรีเยบูอุทุนซอมมาสะดุฏาอเจยาเวตงเวซินยินชินแนนี่สัทธมาอเจอาสริยาปูโซเวจินปาเยกอมติยาอีโกอะญาสันนาอะยาอติปุเจยาอยู่เปบายะปันจาปาเยชินเฮลโลครับ ကျောလာရတော့အတကနှစ်ပစ္စနောင်မှငိမ့်စားဆရာဆရာမကြီးများနဲ့ကျောင်းသူကျောင်းသားဟောင်းများခင်ဗျာကျွန်တော်အခုတင်ပြအစီရင်ခံမှာတော့မဏိကဒီခံမှာမှာကျင်းပပြုလုပ်ခဲ့တဲ့သရုပ်ဒအကျင့်မြတ်ဆရာပူဇော်ပွဲရငွေ33,425ပါတတိယကျင့်မြတ်ဆရာပူဇော်ပွဲကျင်းပပြုလုပ်ခဲ့ပြီးတဲ့နောက်ဗန်လက်ကျန်ငွေဟာ 28月17日，那天是农历的，办多养鱼哈，9,829件，那是估计批。江南江苏好苗苗，杨某伟高看杨伟数据包哈，38,3,500件批。大家杨伟数据包哈，价83,3,254件批。 东北版的八代表点票了呢？江西嘛，一六年三十万，连上俺屋头对，乌江尾，乌江个庄尾，上俺镇东道呢，就在东西数据网上头，第一张没进下了，后面，notice都没来，看到没？数据网俺镇东道东道批吧。大家数据网东北版个，镇西呢，朝东东道批吧。 看那金马比基比的闹，东西也杀掉了，东西新的，声音被断了，讲哈，这76,000人当俺当那样，俺是77%。叫老家的陆先生讲到江苏好物件，怎么样？今朝先看开的，走到今日是要工作会，微信新浪宝马，干过演戏吧，大家看见？干过演戏吧，大家看见？ 干过演戏吧，大家看到？干过演没戏的对，啊，第一部叫《金牙白》，看到？上来比如，大家那不是那种什他妈阿姐，阿是人家不叫我拼命的讲李佳怡，谁个叫那金牙白嘛？广东上哪一个阿姐白？这是阿乌拉皮，那是阿乌拉毛。 东西啊，五几吨，那些啊，五三面，俺些嘛多点点，哎，巧些嘛多点来，可能些嘛多点一秒都撇吧。哪一个朋友没撇？独家部母鸡拉水人家，五秒喊，五等三，五安稳，五稳面，多等等看。 不母鸡米乌，人家都吃吧。老母讲讲我们的外面的呢，我给他乌毛毛鸡，独家我给他乌点烧，独家我给他乌啃毛哎，独家我给他乌昂温，独家我给他乌鸡红椒人家，啊，对也不别叫那乌种做吧，对吧？对也不乌鸡生，对吧？对也不乌肉面乌。 多少多少人物乌江面，多少多少人物乌昂江面，多少多少人物多看妈妈，多少多少人物乌鸡哎，半那人物撇乌昂看，多少半那人物跌多看文武，多少半那人物呢找到多看文面可以读古，实验室乌通乱，多少实验室跌乌脚通，多少实验室呢多搜搜病。 Yang Jai Mu Pi U Ba, Dwebe Yang Jai Mu Pi U Mi Sui,
တွဲဘက်ပြန်ကြိုင်းမှုဖြင့်ဦးတန်းထွန်း အဖွဲ့ဝင်များဖြင့် ဒေါက်တာမလှရွှေ ဒေါ်နီနီ ဒေါက်တင်မျိုးကျော် ဒေါ်ခိုင်ခိုင်ဥ် ဒေါ်ခင်စိုးတင့် ဦးထွန်းလင်း ဒေါ်မြင့်မြင့် ဒေါ်တင်တင်ထွေ နဲ့ဒေါ်အောင်စိန်တို့ဖြစ်ပါတယ် ဒီပါရောက်စီရင်ရေးမှုများအဖြင့် ဦးစိုးတင် ဦးစိုးတင်တိန်ပေါ် Mr. Terence ဦးစိုးလွင်ဒေါ်တင်တင်ကြီးတို့ဖြစ်ပါတယ်ဆက်လက်ပြီးတော့အခုပေါ်ပေါ်ပြ